ုပ်ပြတယ်ပေါ့ဗျာ။ဥပမာလုပ်ပြပါအမလုပ်ကြည့်မလား။မောင်လေးအမေတို့မမြင်ဘူးတင်တယ်လား။အမတို့ကလှလို့လား။ကြည့်ကြလို့လားဟာလားခလေးက။မောင်လေးအမတည့်တိုင်းမယ်မ။အင်းကြီးကကြည့်ပြတော့ဖိတ်တာမဟုတ်ဘူး။ဘလို့လုပ်ပြမှာလဲ။စမပြေဘူးတင်တယ်နော်။အားလာလိုက်ကြ။Lesson မှာစာပြန်ပေးပါအမ Okay နည်းနည်းချစ်ပြပါ Okay နေ့တိုင်းမန်းနေရအဆင်မပြေအဆင်မပြေဆိုလို့ရှိရင်လည်းမမန်းနဲ့ပေါ့နော်အဲ့တော့အမပုံတွေကအာဒါပေါ့နော်အမပုံတွေကြောင့်မန်းနေဆိုတော့အမကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့အမပုံတွေကအရန်ကိုစစ်ဆောင်မှုရှိသွားလို့ပေါ့နော်ဒါမောင်လေးတို့အတွက်အဆင်ပြေသွားမယ်ဆိုလို့ရှိရင်ထမှန်ပြီးတော့ဆက်မန်းကြပါလို့ဘာဖြစ်လဲဆိုတော့အမလည်းကုသိုလ်ရတယ်နော်